အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ motivation story channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်เนาะဒီခေတ်နေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့လက်သမားပုံပြင်ဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်အသက်ကြီးကြီးနဲ့လက်သမားတစ်ယောက်ဟာအလုပ်ကအားယူမှုအစင်သင်းဖြစ်နေပါပြီအိမ်ဆုံးတဲ့လုပ်ငန်းကိုအားယူပြီးတော့သူ့ရဲ့မင်းမသူ့ရဲ့မိသားစုတွေပဲလက်ကြံပွားကိုအေးအေးစစ်စစ်နေတော့မှအိမ်ရဲ့လုံခြုံကန်ထရိုက်တာကိုပြောပြပါဗာတယ်သူကအလုပ်ကိုတော့တတိယနေမှာဖြစ်ပေမဲ့ သူကအားယူဖို့လိုအပ်နေပါပြီ။သူ့ရဲ့အလို့ရှင်ကတားခြင်းပင်မဲ့လည်းမတားနိုင်တော့ပါဘူး။အလို့ရှင်ကပုံမှန်ရေရညတာထောက်ထားပြီးအိတ်တလုံးမဲ့နောက်ဆုံးစောက်ပေးဖို့သူ့ကိုသွားပြောတဲ့အခါစိတ်မကောင်းဖြစ်ရတယ်။လက်သမားကစောက်ပေးမယ်လို့ပြောပင်မဲ့လည်းသူကအလို့စစ်လုပ်ဖို့စိတ်မဝင်စားတော့တာကိုမြင်သာထင်သာရှိလာပါတယ်။အိမ်ကိုစောက်တဲ့အခါလဲ ခဏချင်းလာရနေအခြေသေးသေးနဲ့ပစ္စည်းတွေကိုပဲ၃ပြီးအဲ့ဒီအိမ်ကိုဆောက်ခဲ့တယ်။အဲ့ဒီလိုလှုပ်လိုက်တာဟာသူ့အတွက်ကံမကောင်းမှုတစ်ခုလို့အဲ့ဒီတုန်းကသူမသိခဲ့ရဘူး။ဒီလိုနဲ့လက်သမားကအိမ်ကိုရုတ်ရော်ရဲနဲ့ဆောက်လိုက်တာပြီးသွားတဲ့အခါမှာတော့အလှရှင်ကန်ထရိုက်ကအိမ်ကိုလာစစ်တယ်။ပြီးတော့အိမ်တော့ကိုလက်သမားရဲ့လက်ထဲကိုထည့်ပြီးတော့ဒါဟာမင်းရဲ့အိမ်မင်းအတွက်ငားရဲ့လက်ဆောင်လို့အလှရှင်ကန်ထရိုက်ကပြောလိုက်ပါတယ်။ အရင်ချိန်မှာတော့လက်သမားဟာရှော့ရရသွားတယ်။အရင်လျှင့်ရှက်မိသွားတယ်။တကယ်လို့ဒါသူနှော့စွန့်စောက်ခဲ့ရတဲ့အိမ်ဟာသူပြန်ဆိုင်ရမယ်အိမ်လို့သိခဲ့မယ်ဆိုရင်ဒီထက်ကောင်းအောင်စောက်ခဲ့မှာပုံအကောင်းဆုံးလက်ရာနဲ့အကောင်းဆုံးပစ္စည်းတွေသုံးပြီးစောက်ခဲ့မှာပုံအခုတော့သူဖြစ်သလိုစောက်ခဲ့တဲ့အိမ်မှာပဲနေရတော့မယ်။ဘာမှပြင်လို့မရတော့ဘူး။ဒီပုံပြင်းလေးကဒီမှာပဲစုံသက်သွားပါတယ်။အွန်လိုင်းမှာဒီပုံပြင်းလေးကိုဖတ်ပြီးတဲ့အခါကျွန်တော်ခံယူချက်နဲ့ အရမ်းတန်ဆိုင်နေလို့ပြန်များဝေလိုက်ပါတယ်ကျွန်တော်ဝေါ်မှာတင်ထားတဲ့ကျွန်တော်ရဲ့စောင်ပုတ်ဖြစ်တဲ့အကောင်းဆုံးလုံပါဒါပေမဲ့မမြိုလင့်မာနေနဲ့ထပ်တူကြရလို့ခန်းစားရပါတယ်ရချင်လို့လောက်တာမဖြစ်ပါစေနဲ့ဆိုလိုတာကအချိုးလိုလိုညောင်ရီလောင်းတာမျိုးမဖြစ်ပါစေနဲ့ဒါပေမဲ့ကျွန်တော်တို့ကခသဗျဖျားသွားပြီးစီမီပန်ရေစင်းလောက်ပူစော်တဲ့တောင်းတဲ့စုကဇော်တီကဇနီလာတစ်ထေးလောက်ဖြစ်နေတယ်ကျွန်တော်တို့ဘဝတွေကကျွန်တော်တို့ဖန်တီးတဲ့အတိုင်းရရှိနေကြတာပါ လက်သမားနေရာကနားထောင်နေတဲ့သူများစဉ်စားကြည့်ပါအစောကြီးကလေးကဒီအင်္ခုံသူရရမယ်မန်းသိရင်ခုလုံနေတဲ့ပုံစံမျိုးလုံးဝလုံးမဟုတ်ပါဘူးသိကြပါဗတ်တန်နိုင်ဆုံးအကောင်းဆုံးလောက်ပါလိမ့်မယ်ဒါကျွန်တော်တို့တိဆောက်ခဲ့တဲ့ကျွန်တော်တို့ဘဝပါပဲဘဝမှာတရအထိပ်ပဲနေရတော့မယ်ဆိုရင်တော့မှအဒီတရကိုဂုံတိုက်ခါရှျျျနဲ့လိပ်ပြာတန်တန်ရှင်တန်လိုက်ပါ ကိုဘဝရဲ့အကောင်ဆိုးကြောင့်ကျိုးကိုကုကူတိုင်းကဖန်တီးခဲ့ရဲဆိုတာနှားထောင်နေတဲ့သူများအကျွင့်မဲ့ယုံကြည်လိုက်ပါဒီထက်ပုံပြီးရှင်းလင်းအောင်ပြောရရင်တော့ဒီနေ့ကြုံတွေ့နေရတဲ့ကောင်ကျိုးဆိုးတွေဟာတိတ်ကကံတနည်းပြောရရင်အလုံတွေအကြောင်းမှ အဲ့ဒီလိုပဲမနေ့ပြန်မှာကြုံတွေ့ရမယ်ကောင်းကျိုးဆိုးပြစ်တွေဟာဒီနေ့လုံးနေတဲ့အလုပ်တွေဒါမှမဟုတ်ကံတွေကြောင့်ဆိုတာမိတ်ဆွေယုံကြည်လိုက်ပါဒီစကားတွေကကျွန်တော်ပြောတာမဟုတ်ပါဘူးပြည်ဆွေဗျာရှင်ကိုရော့မြတ်ကြီးကိုရိုင်းဟေါ်ကြနေတာပါဒါကြောင့်ဘာပဲလုံးလုံးအကောင်းဆုံးလုပ်ပါဒါပေမဲ့မမျော်လင့်ပါနဲ့ကိုလှုပ်လိုက်တဲ့ကောင်းဆိုးချောင်းကျိုးအလုံးကိုကိုရိုင်းစားရမှသိချပါပါ เตียงจานเหล่านี้ก็พับไปแล้วเฉยมาจนขอขันซ้ํามีแต่เปลี่ยนมาวีร่าบาน้ําท่องนี่แล้วตัวเนี้ยตรวจจีบาตะคุกๆรออย่าเลยเมลุเหมลินมาเลยရှင်タイヤตอนนี้แหละรีปันสานได้บาสิရှင်